မင်္ဂလာပါရှင်တည်တည်မီဒီယာကွန်ရဲ့နဘောမီဒီယာဂရုပရဲ့ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့တည်င်းတွေကိုစူးစစ်တင်ဆက်ပေးနေတာဖြစ်ပါတယ်နဘောမီဒီယာဂရုပရဲ့ပေါ့ကတ်ထုတ်လင်းချက်တွေတရိုင်းနားဆင်နိုင်တယ်လို့ဂျောင်းလုံးလှုပ်ချပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါတယ်ကျမကနူးနူးပါဒီနေ့မှကြားချရမယ့်တည်င်းတွေကတော့ရာသူတိုက်ပွဲအတွင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှု33ကြိမ်ပြုလုပ်ခဲ့ပါတယ်။ကော့ဂရိတ်မြို့နယ်ချေယာလက်ခတ်တောင်တာဝါတိုင်စခန်းကုန်းကိုစစ်ကောင်စီကပြန်လည်ရယူဖို့တိုက်ခိုက်နေတဲ့အကျွတ်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမူစေမှာတော့စစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲကျေးရွာသေးကိုလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။ကတားမှာတော့စစ်ကောင်စီတပ်ကလူနေအိမ်တွေကိုမိရှုဖျက်ဆီးခဲ့ပါတယ်။တဲ့ဒင်ပေဘုတ်ချက်တွေချိန်မှာတော့ကရားခရနစ်ပြည်နယ်ချေယာစစ်ပေးဆောင်တွေဟာလူသားချင်းစာနာမှုဆိုင်ရာအကူအညီတွေရရှိတဲ့အပိုင်းမှာတော့အရန်ကိုနေနေတဲ့အပြင်နိုင်ငံတကာနဲ့ကုလသမဂ္ဂရဲ့အကူအညီတွေကလည်းစစ်ကောင်စီရဲ့ခွင့်ပြုချက်နဲ့လာရတာဖြစ်တဲ့အတွက်ထိရောက်တဲ့ကူညီလှုံ့ဆော်မှုတွေကိုမလှုံ့ဆော်နိုင်ဘူးလို့စစ်ပေးဆောင်တွေကိုကူညီပေးနေသူတွေကပြောဆိုလိုက်တဲ့ဆိုတဲ့တဲ့ဒင်ပေဘုတ်ချက်ကိုကြားကြရမှာပါအခုတော့တဲ့ဒင်တွေကိုကျွန်မနဲ့အတူကိုစိုးဘူးရတက်ဆက်ပေးကြမှာပါကရင်မျိုးသားစီယောကင်းတက်မာနှင့်တောင်ငူခရိုင်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှု33ကြိမ်ပြုလုပ်ခဲ့တယ်လို့ KNU တောင်ငူခရိုင်ကသတင်းထုတ်ပြန်ထားပါဗျ။ပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကနေ23ရက်နေ့အထိ KNU တက်မာနှင့်တောင်ငူခရိုင်ရာဒူဒေသမှာဖြစ်ပွားခဲ့တဲ့73ရက်ကြာတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေကိုပြင်းပြင်းထန်ထန်ပြုလုပ်ခဲ့တယ်လို့ဆိုပါတယ်။ဇူလိုင်လ12ရက်နေ့က2ကြိမ်ဇူလိုင်လ18ရက်နေ့က9ကြိမ်ဇူလိုင်လ22ရက်နေ့က73ကြိမ်နဲ့ဇူလိုင်လ23ရက်နေ့က11ကြိမ်စစ်စုပေါင်း33ကြိမ်ပြုလုပ်ခဲ့ပြီးရာဒိုဒေတာဝါသောကိုချေးရွာနဲ့တက်ကုန်းချေးရွာဒီထဲကိုဘုံကျဲတက်ခဲ့တာလို့ပြောပါရယ်လေကြောင်းနဲ့ဘုံကျဲတက်ခိုက်မှုတွေကြောင့်ခရီးန်ဘာသာရေးအဆောက်အုံနှလုံးပြည်သူလူထုတွေရဲ့နေအလုံး20ခန့်နဲ့စပကြီတစ်လုံးအပြင်လေယာဉ်မင်းနဲ့စိုက်ပျိုးပင်တွေပျက်စီးဆုံးရှုံးခဲ့တယ်လို့ဆိုပါရယ်ရာဒိုဒေတာအတွင်းကတိုက်ပွဲတွေကြောင့်ဒေသခံ 2,000 ကျော်ဟာလည်းထွက်ပြေးတင်းရှောင်နေကြရပြီးလက်ရှိမှာစားနပ်ရိက္ခာ၊ဆေးဝါးနဲ့နေရာထိုင်ခင်းတွေအရေးပေါ်လိုအပ်နေတယ်လို့သိရပါဗျ။လက်ခတ်တောင်တာဝါတိုင်စခန်းကုန်းပြန်လည်ရရှိဖို့အတွက်ဒုစစ်ဆင်လာတဲ့စစ်ကောင်စီတပ်တွေနဲ့ KNU KNL ရဲ့ပူးပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ KNU ကပြောပါဗျ။ပီကီရရဲ့ပိုင်တွင်က KNU KNL ရဲ့ပူပေါင်းတပ်ဖွဲ့တွေကတင်းကျူလိုက်တဲ့လက်ခတ်တောင်တာဝါတိုင်စခန်းကုန်းကိုစစ်ကောင်စီတပ်ကပြန်လည်ရရှိဖို့သူစစ်ဆင်လာနေတဲ့အတွက်ဇွန်လ24ရက်နေ့နဲ့25ရက်နေ့မှာတော့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ KNU ကဆိုပါတယ်။ဇွန်လ24ရက်နေ့မနက်9နာရီခန့်ကမိနစ်40ကြာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဇွန်လ25ရက်နေ့မနက်9နာရီအချိန်ကလည်းတိုက်ပွဲပြင်းထန်စွာဆက်လက်ဖြစ်ပွားခဲ့ပြီးတိုက်ပွဲတွင်စစ်ကောင်စီတပ်ကအထိနိုင်ခဲ့တဲ့အတွက်ပြန်လည်ဆုတ်ခွာသွားတယ်လို့ KNU ကပြောပါရယ်။ဇွန်လ14ရက်နေ့ကနှစ်ဖက်အပြန်အလှန်ပစ်ခတ်မှုအတွင်းအကြမ်းသားမျိုးသမီးတစ်ယောက်တေဆုံးပြီးအမျိုးသားတစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကဆိုပါရယ်။စစ်ကောင်စီတပ်ကလက်ခတ်တောင်တာဝါတိုင်စခန်းကုန်းပြန်လည်ရရှိနိုင်ဖို့အတွက်တမ44တမမိုးကဒိုင်ရိုက်ညွန်ကြားပြီးခမာယာနှစ်နဲ့ခမာယာတတိရှိတို့ကအင်အား100ကျော်နဲ့ထုတ်စစ်ဆင်လာတာလို့ KNU ကပြောပါရယ်။ဒါကြောင့်တိုက်ပွဲတွေပြင်းထန်စွာဆက်လက်ဖြစ်ပွားဖို့ရှိနေတယ်လို့လည်းဆိုပါရယ်။လက်ခတ်တောင်တာဝါတန်စခန်းကုန်းဟာ KNU ကိုတူးလည်းအုတ်ချုပ်နေမြေဒူပလာယာကျန်ကော့ကရစ်မြို့နေမြောက်တီမြို့မြေတားလေးမြိုင်နဲ့လက်ခတ်တောင်အကြားမှာတည်ရှိပြီးစည်ရရအရေးပါတဲ့နေရာဖြစ်တယ်လို့လည်းသိရပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းမူဆန်မြို့နယ်နမ်အောင်ကျေးရွာအုပ်စုထဲကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်။တိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီတပ်ကမူဆန်မြို့နယ်နမ်မွန်ကျေးရွာအုပ်စုစိုက်ခေါင်ကျေးရွာတဲကိုဇူလိုင်လ25ရက်နေ့ကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တဲ့အပြင်လက်နက်ကြီးပစ်ခတ်မှုတွေလည်းပြုလုပ်ခဲ့တယ်လို့ဆိုပါရယ်။အဲ့ဒီတိုက်ခိုက်မှုတွေကြောင့်စိုက်ခေါင်ကျေးရွာကဒေသခံတူလက်နက်ကြီးကြီးထိမှန်တိဆုံးခဲ့တဲ့အပြင်လူနေအိမ်တချို့လည်းထိမှန်ပျက်စီးခဲ့ပါရယ်။စိုက်ခေါင်ကျေးရွာထဲမှာ PSLF TNL တပ်ဖွဲ့တွေရှိတယ်ဆိုတဲ့ယူဆချက်နဲ့စစ်ကောင်စီတပ်က MI35 လေယာဉ်နဲ့ကျေးရွာတဲကိုတိုက်ခိုက်ခဲ့တယ်လို့တမကူကူလက်အောက်ကခမာယာနှစ်လေးတက်ကလည်းတရငါမမလက်နေကြီးနဲ့ပြစ်ခတ်ခဲ့တယ်လို့ဇူလိုင်လ25ရက်နေ့မှာ PSLF TNL ကသတင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်နဲ့နှစ်ဖက်အပြန်အလှန်ပြစ်ခတ်တာတွေတိုက်ပွဲတွေဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီတပ်ကတစ်ဖက်သက်ပြစ်ခတ်မှုတွေကိုပြုလုပ်ခဲ့တာဖြစ်တယ်လို့ PSLF TNL ကပြောပါတယ်။
စကိုင်းတိုင်းကတမျိုးနဲ့အရှိဘက်ချမ်းမှာစစ်ကောင်စီဇက်ကနေအိမ်တွေကိုမြစ်ရှုဖျက်ဆီးသွားတယ်လို့ဒေတာခန်တွေကပြောပါတယ်။ကတမျိုးနဲ့အရှိဘက်ချမ်းကအင်ဒရန်ကျေးရွာကိုစစ်ကောင်စီလက်အောက်ခံ၅ဦးတင်းနစ်တက်တက်ကစစ်ကြောင်းချုပ်ဝင်ရောက်လာပြီးတဲ့နောက်ရွာသေးကအိမ်အလုံး၂၀ကျော်ကိုဝင်ရောက်မြစ်ရှုသွားခဲ့တာဖြစ်ပါတယ်။ဇူလိုင်လ၂၂ရက်နေ့ကအင်ဒရန်ရွာချေကတော်မာလွင်တော်ဆန်းတော်ခင်တင်းလက်တော်မန်တင်တို့ရဲ့အိမ်တွေအပါအဝင်အိမ်ပေါင်း၂၂လုံးကိုမြစ်ရှုဖျက်ဆီးသွားခဲ့တာလို့ဒေရခမျိုးတမီတယောက်ကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကကတားစစ်ကန်တေးချန်ဆိုတဲ့နေရာကိုရောက်ရှိလာပြီးပလွေရွှေမီကန်နာမှာရှိတဲ့ဦးတင်လာရဲ့တရချန်ချေကိုတပ်ဖွဲ့ဝင်ရောက်လာပြီးကျန်တပ်ဖွဲ့ကတော့အင်ဒရန်ဈေးဆိုင်ကျနေရွာချေအိမ်တွေကိုမြစ်ရှုသွားခဲ့တာဖြစ်တယ်လို့ဒေရခတို့ကဆိုပါတယ်။အင်ဒူယိုမီရှုပြီးတဲ့နောက်အဲ့ဒီစစ်ကြောင်းဟာဂျွန်လင်လ22ရက်နေ့ညပိုင်းမှာတော့ကတာ300ကိုတတ်သေးကိုဝင်သွားတယ်လို့ပြောပါတယ်အခုဆက်ပြီးတင်ပေးဖို့ချက်ကိုကြားကြရမှာပါကယားဂရနီပြည်နယ်ခြေကလူဦးရေ 3,000 ကျော်ဟာစစ်ဘေးရှောင်ဘဝကိုရောက်ရှိသွားကြပေမဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေရရှိတဲ့အပိုင်းမှာတော့အရန်ကိုနေနေတယ်လို့စစ်ဘေးရှောင်တွေနဲ့သူတို့ကိုကူညီပေးနေသူတွေကပြောပါတယ်။နိုင်ငံတကာနဲ့ကုလသမဂ္ဂရဲ့အကူအညီတွေကလည်းစစ်ကောင်စီရဲ့ခွင့်ပြုချက်နဲ့လာရတာဖြစ်တဲ့အတွက်ထိရောက်တဲ့ကူညီမှုတွေမရရှိဘူးလို့ဆိုကြပါတယ်။ဒီအကြောင်းကိုဆိုပြီးတင်ဆက်ပေးချပါတယ်။2023ခုနှစ်မှာစစ်ကောင်စီတပ်ကကယားဂရနီပြည်ထဲမှာစစ်ကြောင်းထိုးဝင်ရောက်မှုတွေကိုပိုပြီးလှုပ်လာတဲ့အတွက်ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဘေးရှောင်ဥယျာဉ်တုံးများလာသလိုစားနပ်ရိက္ခာရရှိမှုအပိုင်းမှာလည်းပိုပြီးခက်ခဲလာနေတယ်လို့စစ်ဘေးရှောင်တွေကပြောပါရယ်ဂရနီလူခွင့်ရေးအဖွဲ့ရဲ့ဒါရိုက်တာလည်းဖြစ်ဂရနီပြည်အတိုင်းအမခံကောင်စီ KSCC ကလူသားချင်းစာနာထောက်ထားမှုကော်မတီရဲ့ပြောခွင့်ရပုဂ္ဂိုလ်လည်းဖြစ်တဲ့ဥပညာကဂရနီစစ်ဘေးရှောင်တွေရဲ့လက်ရှိအခြေအနေနဲ့ပတ်သက်ပြီးအခုလိုပြောပါရယ်ကျွန်တော်တို့မနေ့တနေ့တည်းကျွန်တော်တို့ကတော့ခပ်ပြပြပဲပြောလိုက်ပြီး 3,000 မအောက်ဘူးလို့ကျွန်တော်တို့ပြောလိုက်တယ်ကျွန်တော်တို့ပြည်နယ်ကဒီဟိုနှစ်ဒူဝအချိန်မှဆိုရင်တစ်နှစ်ပတ်လုံးရဲ့စာနာချက်ကကိုကျွန်တော်ထက်ဝက်နှစ်ပတ်ကိုပြမကနေကျွန်တော်တင်ပို့ရတယ်အဲ့တော့အခုချိန်မှာစစ်ကောင်စီကကျွန်တော်တို့ဘာထပ်လုပ်လဲဆိုတော့မြို့တွေပြက်ပြီးလူမှုစီးပွားရေးပြက်ပြီးတော်လဲထက်မှာကျွန်တော်တို့ရောက်နေပြီဆက်ပြိုးကြီးကလည်းဟိုအကန့်တလောက်ပဲဟိုရှိတော့တယ်တော်လဲမှာလည်းအဲ့လိုတိဆက်ပြုတ်နိုင်တဲ့အချိန်မရှိဘူးအဲ့တော့ပြမကနေတင်တွင်းလာတဲ့ဆန်စပါအားလုံးကဆိုးကဒီစစ်ကောင်စီကအခုကကတ်တန်ထားလိုက်အဲ့ဒါကနောက်ဆုံးပတ်စံရှိတဲ့တယ်မှာဆံကိုအလွယ်တကူဝယ်လို့မရအောင်ဆိုတဲ့ပုံစံဖြစ်တဲ့တော့ဝတ်တော့လို့မရပိတ်ပင်မှုတွေရှိတယ်နောက်ပြီးတော့ဖမ်းဆီးမှုတွေကျွန်တော်ကြုံရတယ်လွိုက်ကော်မျိုးဖေကုံမျိုးတွေမှာရှိနေတဲ့ဆံတွေကိုဒီမော့ဆိုဖရူဆိုဖေကုံနောက်ဘက်ချမ်းလွိုက်ကော်ရှေ့ဘက်ချမ်းမှာရှိနေတဲ့စစ်ဘေးရှောင်တွေစီကိုပို့လို့လုံးဝမရဖြစ်နေတယ်လို့ကုညီပေးနေသူတွေကပြောပါတယ်စစ်ကောင်စီကတတ်မှတ်ထားတဲ့နေရာခွင့်ပြုထားတဲ့ပုံစံအောက်ကနေသာ UN အဖွဲ့အစည်းတွေကကုညီပေးနေတာကြောင့်လူထုတွေစီကို25ရာခိုင်နှုန်းပဲရောက်ပြီး85ရာခိုင်နှုန်းကစစ်ကောင်စီလက်ထဲပဲရောက်နေခဲ့တယ်လို့ကုညီပေးနေသူတွေကထောက်ပြထားကြပါတယ်ဒီလိုထိရောက်မှုမရှိတဲ့ထောက်ပံ့မှုမျိုးတွေကိုလုပ်နေတာမျိုးကဂရနီပြည်ထဲကထွက်သွားတင်တယ်လို့ဥပညာကဆက်ပြောပါတယ်ကျွန်တော်အနေနဲ့နောက်ဆုံးအနေနဲ့ UNGC ကိုကျွန်တော်မြန်မာပြောလို့တခုရှိတာက INGU ကစကျွန်တော်ကီနီပြည်နယ်မှာခင်ဗျားတို့မလောက်နိုင်ဘူးဆိုရင်ပြပြတာပြောလိုက်ပါစစ်ကောင်စီကိုပြောလိုက်နိုင်ငံတကာကိုလည်းဆက်ပြလိုက်ကျွန်တော်တို့ကျမတို့အဖွဲ့ဒီကျွန်တော်တို့ UN NGC ဒီကီနီပြည်နယ်မှာကီနီ humanitarian principle တိုင်းကျွန်တော်မလောက်နိုင်ဘူး you are စစ်ကောင်စီရဲ့တမတ်စံတိုင်းကျွန်တော်တို့လောက်ရတယ်အဲ့တကြောင့်ကျွန်တော်ဒီကီနီပြည်နယ်နဲ့ထွက်တယ်လို့ပြောလိုက်ကျွန်တော်အယံပြောတယ်ဘာဖြစ်လဲဆိုတော့သူတို့မရှိမှကောင်းတာမဟုတ်တော့ဒါပေမဲ့ရှိတယ်ပြည်တယ်ပြောတော့နိုင်ငံတကာမျက်နှာစာမှာကျွန်တော်ကီနီရတယ်ပြောတယ်တကယ်လည်းတွေ့ကျွန်တော်ကီနီများနည်းနည်းလေးပဲရတယ်အဲ့ဒါကကျွန်တော်တို့ risk ပုံများကျွန်တော်တို့ financial ရှာတာခက်တယ်အဲ့ကြောင့်မလွတ်နိုင်ဘူးဆိုရင်ထွက်သွားပါစာထုတ်ပါကျွန်တော်တို့ကကိုနီကိုဟာနဲ့ကိုဆက်တိုင်တယ် BNI ရဲ့စာရန်ရအနာသိပြီးနောက်နှစ်နှစ်ကျော်ကာလအတွင်းမြန်မာနိုင်ငံမှာစစ်ဘေးရှောင်ပြည်သူ 1.5 သန်းကျော်ရှိတယ်လို့ဆိုပါတယ်အဲ့ဒီထဲမှာစကိုင်းတိုင်းက 6.6 သန်းကျော်နဲ့လူသားချင်းစာနာမှုအကူအညီအလိုအပ်ဆုံးနဲ့အခက်အခဲဆုံးဒေသဖြစ်တယ်လို့မကွေးတိုင်းကဒုတိယနဲ့ဂရနီချင်းနဲ့ကရင်ပြည်နယ်တို့ကတတရဦးစားပေးလိုအပ်နေတဲ့ဒေသတွေဖြစ်တယ်လို့ဆိုပါတယ်ဒီနေ့တည်င်းစီစီကိုဒီမှာပဲရနာမှာဖြစ်ပါရဲ့ရှင်နိုင်ငံသားဒေသတွေထဲကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့တည်င်းတွေကိုတည်င်းနဲ့မီဒီယာကွန်ရက်ဝင်းကြော်ကြားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီဒင်းနဲ့မီဒီယာကွန်ရက်တည်င်းဌာနရဲ့ပေါ့ကတ်စလင်းချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်